chicken lisa abadon miba pidu mya shin 2015 kune october la 18 yan ni ma ro shin tamani 1500 ne tila shin 36 ba ru a tamani tingan ne tila shin wisong mya luran pwe akhana go chin pa pi lu khe ba re ဒီခန္ဓာကိုယ်ရောရန်ကုန်တိုင်းဒေသကြီးတာကီတမြို့နယ်ချက်တီအဆောင်ဇီးနံမအောင်စီရုံမြကြီးအတွင်းရှိဓမ္မယုံကြီးမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဒီခန္ဓာကိုယ်ရောပရဟိတအကျိုးတော်ဆောင်ရန်ကုန်အဖွဲ့မှကြီးမှုကျင်းပတာဖြစ်ပြီးအခုခန္ဓာကတော့စတုထအကျင့်ရောက်ကျင်းပတာဖြစ်ပါတယ် မနက်မရမအေးနိုင်ပါဒီအသင်းဝင်တာ29ခုနှစ်ရှိပါပါတယ်အသင်းကတော့နောက်နေ့လေဒီတက်ဒီဟိုအခုလေးချိန်မြောက်ပြီပါပြီဗောနော်ဟုတ်တယ်ဒီတက်အချိန်မကအများကြီးပြောင်းလဲလှူဖို့အစီအစဉ်ရှိပါတယ်နောက်နေ့ဆိုအမားတို့အသင်းအနှစ်30ပြည့်သွားပြီလေအဲ့ပွဲကြီးကိုလည်းကြီးကျယ်လုပ်မယ်လို့စဉ်းစားထားပါတယ်တရားစပွဲတွေပါနဲ့ထည့်သွင်းဖို့အစီအစဉ်ထားပါတယ်အခုကအသင်းဟိုတငယ်ချင်းတွေကိုလုံးဝတရားရောက်
ลูกันเนี่ยเปียบ้านเองเต็งญาเลยไอ้โหลเนี่ยเว้ยซีโอเอซีมีบ่เว้ยลูกสั่งมาแก่ดาบ่ตังเงินจีเนี่ยฮะอ้าวดีขนาดพี่บ่ลูกันต้มบัดถั่วอะไรบ่เนาะต้มบัดก็ซิมด้วยอปัดตันอปัดตันถั่วเลยแต่ขาจังอลุงวยอายใหญ่วันตาเลยตังเงินจีเนี่ยไม่เป็นมาหมูยาเลยตัวนี้กูเลยตัวอะสันนี่ยีบ่ฮ้ออายใหญ่วันตายังอะอายนี่โลยาบีซื้อว่าวันตายาเลยไอ้โหลไล่เลิกเลยลุยก็ลงมาโกจูก็ห่วงบ่ว่าแต่หน้าเนี่ยเลิกจาเลยไอ
အခန်းနာကိုနိုင်ငံတော်တန်ခမဟာနာကအဖွဲ့ဥက္ကဋ္ဌဆရာတော်ဘုရားကြီးနိုင်ငံတော်တန်ခမဟာနာကအဖွဲ့ဒုတိယဥက္ကဋ္ဌဆရာတော်ဘုရားကြီးနဲ့ပရဟိတအကျိုးတော်ဆောင်ရန်ကုန်အဖွဲ့မှအသင်းသူအသင်းသားများအပရိတ်တမ်းတက်ရောက်ခဲ့ကြပါသည်။ အခမ်းအနားကိုနမောတတသုံးကျင်ရွတ်စွာအခမ်းအနားကိုဖွင့်လှစ်ကြောင်းကြေညာခဲ့ပြီးနိုင်ငံတော်တန်ခမဟာနာကအဖွဲ့ဥက္ကဋ္ဌဆရာတော်ဘုရားထံမှ၅ပါးတီလာစောင့်တည်ခံယူခဲ့ကြပါသည်။ အိမ်နောက်မှာတော့နိုင်ငံတော်တန်ခမဟာနာကအဖွဲ့ဒုတိယဥက္ကဋ္ဌဆရာတော်ဘုရားထံမှတင်ငန်းနဲ့တိလရှင်ဝိစုံလူရဲရခြင်းအကြောင်းများကိုနှာကြားခဲ့ကြပါတယ်။အေကံအမြတ်ဆုံးဖြစ်သောအာယုစအသက်ရှင်ခြင်းဒီကောအေကံအေကောအမြတ်ဆုံးဖြစ်သောငွေသောစယုတ်ရီအရှင်သောမောလာဘခြင်းဒီကော အိနောမရောပရဟိတအကျိုးတော်ဆောင်ရှန်ကုန်မှာစတုထအကျိန်မြောက်တာမဏိတင်ငန်းနဲ့တိလရှင်ဝိစုံလူရန်ရခြင်းအကြောင်းကိုရှောက်ထားခဲ့ပါတယ်။တတိယလူယုံကြည်စွာရှောက်ထားအပ်ပါတယ်။အိနောမရောဆရာတော်ဖျားများထံလူဝဲဝိတ္ထုအစုစုတို့ကိုစက်ကလူတန်းခဲ့ကြပါတယ်။ရာမေကိုမြာဒီပါဏတ္တဒီယောဖြစ်စေရောမောဟ။လူနဲ့လူတဲ့အမှုရှင်ကြည့်ပြီးတော့ပြောကြတာပါလေ။ခြေကိုငယ်တော်အပြင် မနေ့မှာမြက်တီပါမတို့ကတကယ်ချင်းတွေအတူတူဟာအဲ့တနေ့တည်းတူတူဝင်ကြတာပါအော်ဒီအသင်းအစကတော့မတို့တက္ကသိုလ်ကိုအကြောင်းကလေအာစီဝမ်ထွက်ခဲ့ကြသွားအာစီဝမ်တက်ကဗုဒ္ဓဘာသာဗုဒ္ဓံမြို့နယ်ပေါ့နော်ဗုဒ္ဓဘာသာအသင်းအဲ့ဒီအသင်းကနေစလာအဲ့ဒီအသင်းကနေစပြီးတော့မတို့စပြီးတက္ကသိုလ်တွေတက်နေနေလောက်ကြတာပေါ့နော်အဲ့လိုတက်နေလောက်ကြရင်လည်းမတို့ရေအကုန်လုံးဘွဲတွေရကြတယ်လုပ်
Suzilo Miyarogi, Miyarotang Ejin, Ramabu Zagare, Budaba Dati, Yani, Biyomaru, Yangung, Raida, Tensu, Titapian, Titamaitabono, Arajo di Marodi, Mune Bangu, Watang Ejin, Leci, Ditagam, Mune Kono, Ayaluria, Sula Bio, Praida, Tenbono, a Praida Long and Lulajarabo, you know, Tagato, Budaba Dati, Nevelu Sajarabono, Maruan, Aguna Banjara, Praida, Tena Lulida, a Praida, Tena Gumaro, Milo Lesuro, Ubaga Pongjang, you, Blas, how they lude, Bido Sayagiri, Lude, Bido Wit Hede Lude. လောက်တယ်အခုကျွန်တော်နောက်ပိုင်းကျတော့ဘာဖြစ်လာလဲဆိုတော့မတို့ရအခုရေရေပေးနဲ့ကြုံနေတဲ့ခါကျတော့လေရေပေးအတွက်ကိုပဲမတို့အကုန်လုံးလုပ်လိုက်ကြအရာလေပရိဒအတင်းနေနေပဲမတို့ပြန်ပြီးအကုန်လှုပ်ရှားကြပါတယ်အိမ်နာမှာတော့နိုင်ငံတော်တန်ခါမဟာနာကအဖွဲ့ဥက္ကဋ္ဌဆရာတော်ဘုရားထံမှာတာရုနုမောနာရေးဆက်ချတရားများနာယူခဲ့ကြပါတယ်ရှင် ဟုတ်တယ်နောက်အောင်တော့ထောင်ကျော်လောက်ရှိမြင်ပါဒါပေမဲ့မတို့အတင်းဝင်ခြင်းလဲဆိုလို့ရှိရင်တော့ဟိုမတို့တရားရှိရလူတရားအောင်ငါကိုဆက်တယ်လို့ရတယ်ဒီမှာအဲ့မတို့အတင်းဝင်ခြင်းကတလောက်တထောင်သတ်မှတ်ထားတာပေါ့နော်အဲအတင်းဝင်ခြင်းနဲ့ပဲပုံမှန်လုပ်တယ်ဒါပေမဲ့မတို့ဥပွဲတွေပါရှိရခါကြလို့ရှိရင်ရောအဲ့လိုပေါ့ဟိုမတို့ဖြတ်ပိုင်းစာအုပ်တွေလည်းဝေရညီမအဲအဲ့လိုနဲ့အဘေးလူ
ဆိုတော့မတို့ဒါလေးဆိုလို့ရှိရင်၆လရတဲ့နေပြန်ပြီမတို့မ၆လရတဲ့ရတယ်သူအတင်းမပြန်လောက်ချားလဲမှာသူကပါလာတာပါလာဆိုအခုသူကကိုရန်ပေါ့နော်ကိုရန်ဆိုအခုနေရာမှာနေဆောင်ဝဲရှိလို့တော့မာဒီနေ့မခေါ်လာတာသူကလာခြင်းနဲ့ပွဲရညမပုံမဲ့ဆိုကလေးတွေကလေတက်ကြွရတယ်သူကလှုပ်ခြင်းနဲ့ပွဲတွေကဒီလိုပွဲမျိုးတွေသူပါခြင်းနဲ့ကလေးတွေကအဲ့တော့မတို့တွေတချိန်မှာအသက်ကြီးသွားတဲ့အခါဆိုလို့ရှ
ဒီနေ့ကတော့ဒီနေ့ရှင်ဝတ်စုံများလှူဒန်းခဲ့ကြပါရဲ့ရှင်။ ပြည်သူများရှင်အခုရက်ကူတင်ဆက်ပေးခဲ့တာကတော့ပရာဟိတအကျိုးတော်ဆောင်ရန်ကုန်အဖွဲ့ရဲ့စတုဒ္ဓအကျဉ်းချုပ်ရှင်တာမဏိထောင်900နဲ့တိလရှင်3600အာတာမဏိသင်္ကန်းနဲ့တိလရှင်ဝတ်စုံလှူဒန်းပွဲအခမ်းအနားအကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်ဒီစီစဉ်ကိုကြည့်ရှုပြီးမိဘပြည်သူများလည်းကြည်နူးတရာပွားများနိုင်မယ်လို့မျှော်လင့်ပါတယ်ရှင်ဒီစီစဉ်ကြည့်ရှုအားပေးမှုတ